တင်ပြပေးရမယ်တစ်ခုချင်းစီကိုပြန်ပြီးတော့တင်ပြပေးလို့ရတယ်တစ်ခုချင်းစီကိုပြန်ပြီးတော့ပြောပြရတယ်တစ်ခုချင်းပြီးတော့6ခုကိုအဓိကပြောပြပေးတာတင်ပြပေးတာအပေါ်မှာပြခဲ့တယ်ပြီးမှအောက်မှာဆိုလို့ရှိရင်အဲ့ဒီဟာအကုန်လုံးကိုကျင့်သုံးမယ်ဒါကြတော့ကိုယ့်ရဲ့ဒီနှိမ့်ချုပ်ပြန်ပြီးတော့လောက်တာကိုတင်ပြထားတဲ့ဟာကိုသူ့ရဲ့အကျိုးဆက်တွေကောင်းတဲ့အကျိုးတွေဒီကောင်းကျိုးဆိုးကျိုးအဲ့ဒီဟာသူကဒီတခုရေးပြီဆိုလို့ရှိရင်ဆက်ချက်ဖက်ဖြစ်တဲ့ဟာကောင်းတဲ့ဟာရှိမယ်ဆိုတဲ့ဟာရှိမယ်အဲ့ဒီဟာကိုပြန်ပြီးတော့ပြောပြတဲ့ဟာဒီလိုအကြောင်းအရာတစ်ခုရေးတယ်ဆိုလို့ရှိရင် advantage teachers ကဘယ်လိုရှိတယ် disadvantages ကဘယ်လိုရှိတယ်ဆိုတော့နှစ်ခုပြန်ပြီးတော့ပြောပြတဲ့ဟာအဲ့တော့ဒီထက်မှာအကုန်လုံးကိုခြုံငုံပြီးတော့လေ့လာကြည့်တယ်ဆိုလို့ရှိရင်ဘာတွေတွေ့မလဲဆိုတော့ဒီလိုများဒါကိုနှစ်ဆက်အကုန်လုံးကိုလေ့လာတဲ့သူဒါမှအားထုတ်တဲ့သူဆိုလို့ရှိရင်ဒီလိုကြတော့တရားအားထုတ်တဲ့နေ့နဲ့ဖြစ်တဲ့ခါကျတော့တရားအားထုတ်တဲ့နေ့နဲ့အဲ့ဒီမှာရနေတဲ့ရလာတဲ့အဲ့ဒီဟာကိုပြောပြရတာဆိုတော့ဒီ meditation အကြောင်းအရာကိုလေ့လာလေတော့အပြင်ဒီလိုများလေ့လာအားထုတ်တဲ့ပုံကိုယ်တွေဟာဘာတွေကိုရရှိနေတယ်ဆိုတဲ့people can reduce greed, hatred, and delusion and reach a positive mental state. As a positive consequence, that is to say, the mind can clean out and push away defilements fueled by greed, anger, ignorance, pride, envy, jealousy, and so on. In a broader sense, the level of one's spiritual development shapes the nature of his or her personality. So,ကိုယ့်ရဲ့ရည်သွေးတွေကိုလည်းစိတ်ပင်ဆိုင်ရာနဲ့ရည်သွေးတွေကိုလည်းညှင့်တင်ပေးတယ် and lead the peacefulness of society. လူမှုဖွဲ့စည်းကြတဲ့မှာနေတဲ့အခါလေငြိမ်းချမ်းစွာနဲ့နေနိုင်တယ်ကောင်းဆောင်နိုင်တယ်ဥဆောင်နိုင်တယ်ဘုကိုဖြစ်နိုင်တယ်တကယ်လို့ဒီတရားကိုဒါမှမဟုတ်ဒီအကြောင်းအရာကိုအလေးလာကျင့်သုံးတဲ့သူဆိုလို့ရှိရင်ဒါကတော့ဒီလိုကတော့ဒီတရားထုတ်တဲ့အနေနဲ့ဖြစ်လို့ဒီလိုပဲပြောတာပါကျန်တဲ့စီးပွားရေးနဲ့ management လုပ်မယ်ပညာရေးနဲ့ leading လုပ်မယ်ဆိုလို့ရှိရင်အဲ့ဒီရှုထောင့်ကပဲလေးလာသုံးသပ်ပြီးတော့တင်ပြနိုင်ပါတယ်ဆိုတော့ရှုထောင့်မတူအဖွဲ့အစည်းတစ်ခုကိုleading လုပ်ဖို့အတွက် company တစ်ခုကို leading လုပ်ဖို့အတွက်ဆိုလို့ရှိရင်အဲ့ဒီရှုထောင့်ကနေပြီးတော့သုံးသပ်ပေးရမယ်ဒီလိုရသုံးသပ်တဲ့ဟာတင်ပြတဲ့အကြောင်းအရာကတော့ဒီစိတ်ပိတ်ဆိုင်ရာနဲ့ပတ်သက်ပြီးတော့အဓိကတော့ဒီတရားအားထုတ်တဲ့နေပယ်မှာပေးထားတဲ့အခါကျတော့ဒီတရားသဘောနည်းနဲ့အစင်းမြင့်တဲ့စိတ်နဲ့သဘောထားဘက်ကိုဥတည်ထားပါတယ်ဆိုတော့အဲ့ဒီထက်မှာနောက်ထပ်အကြောင်းအရာin this research two key concepts are investigated that one is the teaching and
Kayanubhagana, and the other is application. So how many video the chance that go a congo chung video some that a camera the later to the knowledge effect I would think knowledge of this raga to me should on never do ha go lilla and on the lilla cameo a car yada a feet and buddha I will tip it up. Area typical to Ima never did study comprehensively over the all chapters. You contribute theoretical methods based on an analytical perspective of travel Buddhist texts, scholars' interpretation, and a meditation masters' instructions of Kayanubhagana meditation. A Kolongo Chungubido Tundalide Hachado a Kolong Bare Ha theoretical method Ariajado based on an analytical perspective of travel Buddhist texts. Travel Janzare Trega a Janzare Trega the questions of Davido Shabdare theoretical method department, a scholars interpretation department, and meditation master here. And Timjamun department. The Ajayana Padaviro. To our Jaro, however, studying and understanding of theoretical methods alone is incomplete to purify one's mind and to eradicate development. The other one is the application by Draja, study Tatanamiabu, two concept application. Video, the Majaro, a theoretical, a Lilada, Nakuba, studying and understanding theoretical methods alone is incomplete to purify one's mind and to eradicate development. Thus, to completely understand and to purify one's mind and to eradicate development, one has to practice. And the propaganda Nila Yanjapida that time, Pinjapda that time, Lila Chindung the solution, a purifying mind and eradicating development. Goyane de Daro Naku or Chindung solution. So, the Juria de Yanide. So, Jobda Jobjaki. So, the Vero, the Dema, Nesha, Ima. And I now do the other Shagajaro. Never day and then video, Never net, Majaro,
application is the significance of meditation with the help of proper and deeper in practicing meditation. One will be able to purify the mind and to eradicate defilement. To practice meditation, it can be assumed. ကိုယ့်အကိုတော့ကိုရေးထားတဲ့ဟာကိုအကြောင်းအရာကိုလေ့လာထားတဲ့ဟာကို strong ဖြစ်အောင်အတွက်ဒီမှာပြောပြတာ to practice meditation it can be assumed that ဒီရှင်ပြတော့ကနေပြီးတော့နောက်အကြောင်းအရာတစ်ခုပြောမယ်ဆိုကိုလှုပ်ထားတဲ့ဟာဒီကျင့်စာကတော့ဘယ်လောက်ထိအရေးပါတယ်ကိုလှုပ်တာဒီကောင်းစီကတော့ဘယ်လောက်ထိအရေးပါတယ်ဒါလေးကိုလေ့လာလိုက်ရင်ဘယ်လိုအကျိုးတွေရနိုင်တယ်ဆိုတာကိုပြောပြပြတဲ့ဟာဒါကိုလည်းထည့်ပြရမယ် to practice meditation it can be assumed ပြောတော့ကိုကောင်းစီကိုညွှန်ပြီးတော့ပြန်ပြောတယ် is the key to the other ဒီသတိပဋ္ဌာန်မှာဆိုလို့ရှိရင်သတိပဋ္ဌာန်၄မျိုးရှိတယ်ကာယ ानु ပဒနာဝေဒနာ ानु ပဒနာစိတ်ဓာတ် ानु ပဒနာဓမ္မ ानु ပဒနာဆိုပြီးတော့ဆိုတော့ဒီလိုတော့ကြတော့ပထမဆုံးကာယ ानु ပဒနာဒီ၄ခုလုံးကတော့တစ်ခုနဲ့တစ်ခုကတော့ဒီဆက်နေပြီးသား link ဖြစ်နေပြီးသားဆိုတော့ဒီကိုလောက်တဲ့ဟာကိုအဓိကဦးစားပေးပြီးတော့ကောင်းစီတင်ပြီးတော့ဆိုတာ contemplation on the kaya nubbana can be considered as the primary of all four foundations of mindfulness ဒါရတော့ကိုလောက်ရတဲ့ကျင့်စာကိုအဓိကဦးစားပေးပြီးတော့ပြောတဲ့ by contemplating on the body the other three contemplations also can easily be experienced because feeling mind and dharma are incorporated with the body ဒီခန္ဓာကိုယ်ထဲမှာပဲရှိတဲ့ဟာတခြားတော့ဒီခံစားမှုတော့စိတ်တော့တဘာဝဓမ္မတော့ဆိုတာအဲဒါကြောင့်ဒီကာယ ानु ပဒနာတစ်ခုလေးကိုအားထုတ်လိုက်ရုံနဲ့ကျန်တဲ့လေးပါးကိုလည်းတွေးကြုံနိုင်တယ်သိနိုင်တယ်အဲ့လိုပြောတာပါအဲဒါတော့နံပါတ်2ရဲ့ဒီနံပါတ်2 new knowledge ပြတာဆိုတော့တို့ရဲ့ဒီတင်ပြတဲ့အထက်မှာဆွေးနွေးတဲ့အထက်မှာကြောင်းရတယ်တော်တော်များများစုံလောက်ပြီးအဲ့လိုထင်ပါတယ်ဗျာဆိုတော့နောက်ဆုံးအနေနဲ့နေပြီးတော့ recommendation ပေးရကိုလောက်တဲ့ဟာကဘယ်လောက်ထိဒီအကုန်ကြီးပြနိုင်တယ်နောက်ထပ်လုံးမဲ့သူတွေကို so it is a half that this research will set other academic researchers in Buddhist study ဒါကြတော့ Buddhist study နေပဲမှာဆိုလို့ရှိရင်အကုန်ကြီးပြနိုင်လိမ့်မယ်တော့မျှော်လင့်တယ် so since it provides some benefits of meditation for those who have an interest in Buddhist meditation they may come to understand at least some aspect of kaya ानु ပဒနာဒီ meditation နဲ့ပတ်သက်ပြီးတော့တကယ်လို့များအားထုတ်ရှင်တဲ့ပုဂ္ဂိုလ်လေ့လာရှင်တဲ့ပုဂ္ဂိုလ်တွေတက်ဆိုလို့ရှိရင်အကုန်ကြီးရနိုင်တယ်ကျိုးလေးရှိနိုင်တယ်ဆိုတဲ့ဟာကိုပြန်ပြီးတော့ recommend လုပ်ပေးတယ် however it does not claim that this research is the only one that is complete study ဒါကိုကိုပြန်ပြီးတော့ဒီ over confidence ဖြစ်အောင်ပြန်ပြောတာဗျာပြန်ပြောရဆိုလို့ရှိရင်ကိုလေးလာထားတဲ့ဒီဟာအကုန်လုံးပြည့်စုံလောက်တဲ့ဟာမဟုတ်ဘူးဆိုတဲ့ဟာကိုပြောပြခဲ့ရတယ် on the other hand since there is a large number of canonical texts and other sources of Buddhist literature this study has not completely covered the entire of canonical texts, commentaries, and sub-commentaries. So,ကိုလိုရတဲ့ဟာကဒီဟာနဲ့ပတ်သက်ပြီးတော့အကြောင်းအရာတွေများစွာ
ကျင့်စာတွေမှာတင်ပြထားတယ်နောက်ပြီးတော့ဒီ source တွေလည်းအများကြီးရှိတယ်ဒါကြောင့်မို့ဒါဟာအကုန်လုံးကိုတော့ကာဗာမဖြစ်နိုင်ဘူးအတိုင်းအတာတစ်ခုလောက်တည်းပဲကန့်သတ်ထားတဲ့အကန့်အသတ်နဲ့လစ်လာရတဲ့အတွက်ကြောင့်ဟိုပြနေတဲ့အတိုင်းအတာတစ်ခုလောက်ပဲပြနေခဲ့တယ်ဆိုတဲ့ဟာကို